ရှိရထူးချောင်းမရှိဘူးတယောက်သေးပါအမြဲအသေးရောက်တော့ပြီလားဟာအသေးလားအသေးကဘယ်နှစ်ရက်နှစ်ရက်လားကွယ်ဘူးလေနှစ်ရက်ပေါ့ပေရလောက်ကလည်းဆိုတော့မမှတ်တော့မမှတ်မိတော့ကွဲတော့ကွဲဘူးလေတင်တာပဲနှစ်ရက်လောက်ပေါ့အဲ့လိုရင်ဗျာတော့ဆုံးလည်းမမှတ်မိတော့အဲ့ကွဲတာလေအရှင်ဒါကအရင်ကိစ္စလေးပါပါနေနေကြီးစားထားအောင်ရေးသိမလားဟိုငယ်တုန်းထားတာရှိရင်ထားလို့မရတော့အခုဆိုထားလို့မရတော့လေအဲ့တကွဲဘာမှမလုပ်ဖြစ်ဘူးကျွန်တော်ကိစ္စတစ်ခုကိုခေါင်းထဲအကြိုက်ကြီးမထည့်ထားတတ်ဘူးပြီးတော့ပြပြနေတက်တဲ့ထဲပါတယ်ပြီးတော့အေးရတဲ့ပါတယ်ပေါ့နော်ကိစ္စတစ်ခုကိုခေါင်းထဲသိမထည့်ထားတယ်အဲ့တော့ပြီးတော့ကျွန်တော်ပြတ်သွားပြီဆိုလဲတော့ဘယ်တော့မှပြန်လှည့်မကြည့်တတ်ဘူးပေါ့နော်ဒီကြောင့်လည်းပြတ်သွားပြီဆိုလို့ရှင်ကျွန်တော်အသေးကွေးပြီးကြံရတော့တခါမှရှိဘူးရွေးချယ်ရမှာပေါ့ဘာလို့ဆိုတော့ကျွန်တော်အနုပညာလုပ်နေရဆိုမင်းကလေးတိုင်းကတော့ဟိုတဝင်းတူမှာပဲလေကိုကောင်လေးကတခြားကောင်မလေးကိုဖတ်တာလို့ရှားကောင်မလေးကကိုကောင်လေးကိုဖတ်တာဆိုတဝင်းတူမှာပဲအဲ့တော့ကျွန်တော် sport ပေးနိုင်တဲ့အဲမင်းကလေးမျိုးပေါ့နော်ဟုတ်ကျွန်တော်စံတော့မရှိဘူးကြာဟိုချမ်းသာရုပ်ချောတာရုပ်ဆိုးတာတွေလည်းမရှိဘူးကျွန်တော်ချင်ချက်တာပဲသဘောကျတဲ့မင်းကလေးပုံစံတော့လို့မပြင်းမစင်နေတတ်တဲ့ကောင်မလေးပေါ့နော်အဲဟိုခုဒီလောက်ပဲဝေးပြောအဲ့လိုမျိုးရိုင်းကြီးမပြင်းမစင်နေတတ်တဲ့ကောင်မလေးသဘောကျရတယ်ဒီလိုသုံးမကြိုက်ပါနောက်တာဟိုအဲ့လိုမျိုးမရှိပါဘူးအသက်ကြီးတာငယ်တာမရှိဒါပေမဲ့ဟုတ်ပါရဲ့တခြင်းငယ်မရှိပါဘူးအိမ်နောက်ဘက်ကမရှိဘူးမိမကိုမယူစေချင်တာမိမမယူဘူးပြောရည်စားတော့မထားစေချင်ပါဘူးဆိုအိမ်ကဒီဘက်စကားလားနှောက်ချင်ပါတယ်ဒါပေမဲ့အခုတော့နားထောင်နေရပေါ့ကျွန်တော်အနုပညာအများကြီးလှုပ်သွားဖို့ရှိပါတယ်အဲ့အတွက်ကျွန်တော်စောင့်ကြည့်ပြီးအားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဗျ